ရခိုင်မြောက်ပိုင်းနဲ့အလဲပိုင်းမှာလမ်းကြောင်းပိတ်ဆို့မှုတွေကြောင့်ဈေးဝါးနဲ့စားနပ်ရိက္ခာခက်ခဲနေတဲ့တဲ့ကိုပြောပြပေးသွားမှာပါ။ဇမနှမ်းဖြိုးပါ။ရခိုင်ပြည်နယ်မြောက်ပိုင်းနဲ့အလဲပိုင်းဒေသတွေမှာစစ်ရေးတိမ်မှနေသလိုထိတွေ့တိုက်ပွဲတွေနှိမ့်တိုင်းနေပါဖြစ်နေပြီးအာဏာသိမ်းစစ်ကောင်စီကဈေးဝါးရိက္ခာလမ်းကြောင်းတွေပိတ်ဆို့ထားလို့ဒေသခံတွေအခက်အခဲဖြစ်နေတယ်လို့မြောက်ဦးဒေသခံတဦးက DNA ကိုပြောပါတယ်။ရခိုင်ပြည်တို့မှာတောင်ပိုင်းအလဲပိုင်းမြောက်ပိုင်းလိုခွဲလို့ရှိရင်ဒီအလေပိုင်းနဲ့မြောက်ပိုင်းကတော့အလေပိုင်းကတော့ဟိုအတင်းမာတဲ့အချိန်မှာရှိတယ်မြောက်ပိုင်းကတော့ဒီပစ်တပွေလွေကအပြင်းများအပြင်းတလားမှာအကြီး20လောက်ဖြစ်နေသူပြင်းကတော့ဗျာလမ်းတွေအကုန်လုံးကိုပိတ်ဆို့ထားတာဆဲဝါးတွေအကုန်လုံးကိုပိတ်ဆို့ထားတာမျိုးကသူတို့ရှင်နေဆိုးတယ်ဗျာမြောက်ဦးမြို့ပေါ်မှာစစ်ကောင်စီက Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာ ULA AA နဲ့ပတ်သက်တာတွေ့ရင်ဖန်ဆီးတာတွေပြုလုပ်နေပြီးစီးပွားလုပ်ငန်းရှင်တွေကိုအဓိကပြစ်မှတ်ထားဖန်ဆီးနေတယ်လို့သူကဆက်ပြောပါတယ်။ဒါအပြင်စစ်တွေတောင်ကုန်းနဲ့ရန်ပြည်မြို့နယ်တွေမှာစစ်ကောင်စီကအရက်သားတွေကိုစက်တိုက်ဖန်ဆီးတာတွေပြုလုပ်နေတယ်လို့သိရပါတယ်။အပြစ်ခတ်ရထားတဲ့ကာလမှာကြတော့သိရမှာကိုအပြိုအပအနေနဲ့အဲ့လို line တွေ line ပေါ်တွေမှာ Facebook တွေပေါ်မှာတင်ထားတာမျိုးတွေရှိတယ်အဲ့ဒါတွေကိုသူကရှယ်ခံပြီးတော့အဲ့ဒီဘာနဲ့ဟို Facebook တွေကိုဆေးရှင်းလိုက်ပြီးတော့အခုခုပြည့်ပြီဆိုလို့ရှိရင်အဲ့ဒါနဲ့ဖန်ထုတ်တာပဲဒါနဲ့ဒီအထူးသဖြင့်ဆေးဆိုင်ရောက်တဲ့သူတွေဒီဘဝကြီးလုံငန်းကြီးကြီးမားမားလုပ်တဲ့သူတွေအဲ့လိုမျိုးတွေကိုအကြီးကပြင်မှတ်ထားပြီးတော့ဖန်ဆီးတာမျိုးတွေထားမိအခုနှစ်မေလနောက်ပိုင်းမှာစက်ကောင်စီနဲ့ရခိုင်တပ်တော် ULA AA တို့အကြောင်းတိမ်မာမှုတွေကြောင့်တိုက်ပွဲတွေပြန်ဖြစ်ခဲ့ပြီးစက်ကောင်စီတပ်တွေက AA ထောက်ခံသူတွေကိုဖမ်းဆီးမှုတွေလုပ်နေတယ်လို့ AA ကလည်းစက်ကောင်စီတပ်သားတွေကိုပြန်လည်ဖမ်းဆီးနေတယ်လို့မြေပြေတည်င်းအချက်လက်တွေအရသိရပါတယ်ရခိုင်ပြည်နယ်အတွင်းမှာရှိတဲ့ဒုက္ခသည်စခန်းပေါင်း150ကျော်မှာစစ်ဘေးဒုက္ခသည်12,000ကျော်ရှိလာနေပြီလို့ရခိုင်တပ်တော် AA ကအော်တိုဘာလ၄ရက်နေ့မှာထုတ်ပြန်ပါတယ်စက်ကောင်စီနဲ့ရခိုင်တပ်တော် AA တို့အကြားတကြော့ပြန်တိုက်ပွဲတွေကြောင့်ပြီးခဲ့တဲ့ဩဂုတ်လနဲ့စက်တဘာလ၂လတည်းမှာပဲစစ်ဘေးဒုက္ခသည်6,100ကျော်ဒေါ်လာတယ်လို့လည်းသိရပါတယ်။ Data News Agency ရဲ့နောက်ဆက်ရသတင်းတွေကို Data News Agency Facebook ပေးနဲ့ YouTube Channel တွေမှာ Subscribe လုပ်ပြီးကြည့်ဆူနိုင်ပါတယ်။